นุ4นาทีทุกวันนี้เนาะเอาล่ะเฉิงก็တော့ไม่ญาติพอเลยญาติ4นาทีทุกวันเลยมัตตัญญาณียปันติโตဆိုတော့เนุโลกานิติกาถาที่ชื่อมัตตัญอไตสีโหฌานียติยาเฉิงไดสีรู้อสาสาไดสีรู้สกาไดสีรู้สาธุหมดเปียเนาะอะไรมีรู้นี่แล้วจุดุเฉิงอาภิณแลไดสีได้ยามเอารู้เลยสรอกลูกตการกมาริสรตวายตายสายกายนี้ถ่ายสาธิอาภิณรู้มากฤษฎีอ่ะสิพี่รอบุญญาเตียาสีนี่ยะโหยับไปเตียาสรอกเนาะคนนี้เตียาชีนี่ตู่มาไอ้ตั้วจินนาเนี่ยบาเนี่ยไอ้มาบาผิดล่ะเนี่ยสิทธิ์ก็เตียาได้ไม่อยากอย่างตะกาอุ๊ยเปียวบาไซเนสเนาะงิ้งแต่ชิ้นဆိုเลยหานี่อะกูยาหนอเมียวาဆိုเลยဆိုราวาไว้มาบาลงมาเลยเบ้มาไม่ตั้วတော့เลยเนาะเบ้มาไม่ตั้วတော့ဆိုราก็นี่ตั้วๆญาตั้วๆตั้วจินนาแล้วตั้วนับมีเจ้ามาวาสุเรปุคคุก็ทีอายุแต่เฉยนี่มาเรานับมีเจ้าชื่ออายุนี่กูละพุทธวินิมานี่กูอายุเนี่ยสงแก่นี่กูละเนาะแล้วจุดุโลทีตามะยัตติยัตตาริก็ตะกองสุราสนนายเนี่ยนี่กูละสงแก่เออดีอายุด้วนเลยတော့ဖြင့်ဒီเจ้าเนี่ยရှိနေရอายุนี่ရှိရမယ်လို့ဆိုကြတဲ့ကအာယုံတယုံလွတ်သွားအောင်ခီးဝေးတိသွားလို့မရတော့ပါဘူးနော်ဒီတော့ခန္ဓာကိုယ်အပြင်ဘာဖြစ်သွားပါလဲခန္ဓာကိုယ်အပြင်ခြိတိုင်းနဲ့သိမဝေးတော့ဘူးသွားလို့မရတော့နော်ခန္ဓာကိုယ်ငြိမ်သက်ဖို့အတွက်ဘုရားလှုပ်ပစ်လိုက်တယ်ဝါတွင်းကာလာယန်းနေရှောက်မသွားအောင်ရှောက်မသွားအောင်ဆိုတာကဘာမှထူးထူးဆန်းဆန်းမဟုတ်ပါဘူးတကားတကမာတွေစိုက်ပြိုးတဲ့ຢာစီဆိုတော့သီးနှံလေးတွေနင်းညပြူကြနေပြက်မှာဆိုးလို့ငြိမ်နေကြပါဒီသီးနှံຢာစီလေးတို့ဆိုပြီးတော့အဲ့ဒါကိုထောက်ချင်းအပြင်ဒီခေတ်တော့လမ်းမကြီးတွေပေါ်လာတယ်နော်လမ်းမကြီးတွေတိုက်ရင်ရဟန်းတွေကားနဲ့သွားကြတာပဲရထားနဲ့သွားကြတာပဲဆိုပြီးတော့အတွန့်တက်ပြီးသွားမယ်ဆိုရင်တော့ဖြစ်တာပေါ့ဗျာနော်အဲ့လိုလဲဆိုတော့ဘုရားဘုရားရှင်ကခေတ်ကာလာအားလျော်စွာမသိလျော်တဲ့သိလျော်မရှိတော့တဲ့သိခါပေါင်းများကိုသင်လို့ပြတ်ရုပ်သိမ်းလို့ကရုပ်သိမ်းပါလို့ပြိဋိဘဆံဆံကြီးမှားခဲ့တယ်ရှင်အနန္ဒကနော်အဲ့တော့ဦးဇင်းတို့ဒါရုပ်သိမ်းလို့လို့တော့မဟုတ်ပါဘူးတဝါတွင်းတို့ငြိမ်ရမှာဘာမှထူးထူးဆန်းဆန်းမဟုတ်ပါဘူးဒီ3လ4လို့ငြိမ်နေပါလို့ဘုရားပြောခဲ့တာဒါပေမဲ့လို့ဒီခေတ်ရောက်လာတဲ့အခါကျတော့မွားဆိုတာကိုပဲဒကာဒကမတွေစိတ်ထဲမှာဘာဖြစ်လာကုသိုလ်ဘွယ်တရားလို့ထင်းလာတယ်ကနော်သတင်းကြွတာလဲကုသိုလ်ဘွယ်တရားလို့ထင်းလာတော့ဒီဖြစ်ဘွားစုသင်္ကန်းလို့ကထိန်သင်္ကန်းလို့ဆိုတာတွေနဲ့တရားဓမ္မတွေမှာကုသိုလ်လို့ရတဲ့ရည်ကြီးတွေလို့ဖြစ်လာတယ်နော်အဲတော့တန်ဃာတော်များဘာဖြစ်တယ်လဲခန္ဓာကိုယ်အားဖြင့်ငြိမ်သက်ကြရပြီစိတ်ဓာတ်အားဖြင့်မဟုတ်ဘူးစိတ်ဓာတ်ကြတော့ခင်ဗျားတို့မြင်တာမဟုတ်ဘူးဗျာဟုတ်လားဒီဘူးကြီးရကူးနေမှာရှေးတုန်းကဟိုဦးလေးဘုန်းကြီးကိုရကပ်ပေးနေတဲ့သူယဟန်လူသူကသူစိတ်ကူးသူဦးလေးကိုရတတ်ခိုင်းနေတယ်သူစိတ်ကူးကဟိုလူထွက်ပြီးတော့အိမ်တော်နေကြစိတ်ကူးတယ်မှာအိမ်တော်နေကြဟိုပုံမြင်လေးပါတကယ်ဟုတ်ချင်မှာဟုတ်ပါနော်အိမ်တော်နေကြပြီးတော့သူသားလေးတယောက်ရအဲ့ဒါနဲ့သူဦးလေးကြောင်သွားပြီးတော့ဘုန်းကြီးကြော့မယ်လို့သွားတယ်။အဲ့တော့ဇက်ကနေတိုးလိုက်တော့ကလေးလိမ့်ကြနေတူပါတယ်။အဲ့ဒီမှာလေဘောပါလာတယ်သူမိမခေါင်းငကန်နဲ့ချ။အဲ့တော့မားတော့ရတ်တောင်းတဲ့ဘုန်းကြီးကောင်းချပြီ။ဦးလေးဘုန်းကြီးဟိုတဲ့မြာပရစိတ်တဝိဇ္ဇနနာခေါ်တာပေါ့ဗျာအဘိညာဉ်နဲ့မှာနော်။သူကယဟန္တာကိုရောကြီးဆိုတော့
ไอ้ตัวสติกูหลอนนี่พี่สึกสระไอ้หลุบออกไปเนาะบะซูมาพั้นลงไม่เอาถ้าบิเมลูกเหญิงอ่อนเนาะจูซาจาแม่รู้ล็อกกี่หลุตาดิแล้วบะสึกกูเหญิงอ่อนลงออกเนาะบาบิโลเลยสรอะลุบลงนี่แหละอะลุบตะคู่เเละมาอ๋อสึกဝင်ซาตัวเนาะแต่ตะมาลุบนี่แหละตะมาลุบเนี่ยตานใหญ่นี่แหละตานใหญ่นี่แหละตานใหญ่เตะแท้กูสึกบ่ဝင်ซาพี่รอสู้ใจนี่มาน้อมหมดเล่ตัน ตุ๊ทุ่งนี่เนาะโทดูเวเลตมะแลหลุเวเสียงเนี่ยปกติแลหลุเวโกลุเตะลงงาอ่อมาสึกบ่าวนซ้อนเนี่ยสึกกูตีๆเงี้ยๆท้าพี่รอลุกตาเนาะอลุเนี่ยปัดตะกูเออดิอลุลุเตะสึกดิอลุอาจารย์หมดเวกูเส้นโนเส้นซ้าตุ้ยขอพี่ท้ามาสึกก็รอลงว่าไม่ตุ้ยขอหรอกกูรอไม่รู้เนาะเออตุ้ยจะอ่ะมั้ยเส้นซ้าจะอ่ะมั้ยเส้นซ้าได้เนี่ยตุ้ยได้เนี่ยมางาบ้าอลุลุนี่เลย ဒီအလုတ်လုတ်နေရင်ဒီအလုတ်အကြောင်းကိုပဲစဉ်းစားဘေးထွက်စဉ်းစားရင်ဒီအလုတ်ကိုလစ်သွားတတ်တယ်အဲ့တော့ဦးဇင်းတို့ဉာဏ်တော်များကြတော့ဟာလဲဆိုတော့ဦးဇင်းတို့ပရိယခေါ်တယ်နော်ပရိယဆိုပရိယတိစွမ်းရည်ကိုဒီအတိတ်ပဲလို့ပြန်လို့ရပါတယ်စွမ်းရည်တတ်တိဒီအတိတ်ပဲရပါတယ်အမှန်တော့စာသင်တာကိုပရိယတိစာကြည့်တာကိုပရိယတိပေါ်ရအဲ့တော့ဦးဇင်းတို့မှအလုတ်က စာကြည့်တဲ့အလုပ်ဟုတ်လားစာကြည့်တဲ့အလုပ်ပြီးတဲ့အခါညာအေ့ရောက်ဝင်တိတ်အိတ်မပြောနိုင်ဘူးအခုဦးဇင်းတို့ဒါတခါတည်းအတ္တတပတ္တတာလေးလောက်ကြတယ်နော်အဲ့တော့တခါကြီးတွေဒီကမာကြီးတွေဒီအလုပ်ကလေးလိုပါတယ်ဟုတ်လားဘာဖြစ်လို့လဲဆရာတော်ပြောပါတယ်လေရှူတာတို့ကမသေးအောင်ရှူနေကြတာတဲ့နော်မသေးအောင်ရှူတာမဟုတ်ဘူးဆိုတော့အဲ့တော့ကိုယ်ခန္ဓာကိုယ်ထဲမှာတွင်းလိုက်တဲ့လေဟာ အလကားမတ်တမဲ့သွင်းတာမဟုတ်ဘူးနော်ဘာကြောင့်တို့တတိလေးနဲ့ငါခန္ဓာကိုယ်ထဲဝင်သွားတဲ့လေဟာခန္ဓာကိုယ်ခြေပြားတွေတိရောက်တော့ပါလားငါတို့ကြည့်လို့အောက်ဆီဂျင်စူရတို့ပြောတယ်မလားလို့နော်အုပ်စုစင်ဓာတ်လို့ခေါ်ရှေ့ကလူတွေတေသောဓာတ်လို့တောင်ပြန်ရတယ်ခန္ဓာကိုယ်ထဲရှိတဲ့အညစ်အကြေးတွေကိုသူကလောင်းပြီးတော့ဦးဇင်းတို့ပြန်ထုတ်လိုက်တော့ပါသေးတယ်ကာဗွန်နဲ့အောက်ဆိုက်တွေနော်ဝင်
ကိုယ်မှတ်တယ်ထွက်လေကိုမှတ်တယ်ဆိုရင်စိတ်ကလေးငြိမ်သွားပြီ။ဒါလောကကြီးမှာခန္ဓာကိုယ်ကနဲ့အလုံးလောက်အလုံးပင်မနဲ့ခါအနာယူတယ်ဆိုတာရှိတယ်မို့လား။နော်အနာယူရတယ်နော်အနာယူတယ်ဆိုတာဘာလဲ။ဘာလို့ကြည့်လို့ငြိမ်ငြိမ်ဆင်းဆင်းလေးနေတာပေါ့ဗျာ။အလုံးတက်တာအောင်လို့ဟုတ်လား။ပင်မနဲ့နေဦးတဲ့အလုံးလောက်ရတယ်တစ်ပင်ကြီးခဏဝင်ပြီးနားလဲဦးမယ်ဒီလိုပေါ့။စိတ်ဆိုတ
ဘုရားပြောတယ်ဟိုဟိုကိုင်းဒီကိုင်းကူပြီးမြောက်လို့တောင်မှာဥပမာပေးတာအဲ့ဒါတော့သွားလာနေတဲ့စိတ်ဟာဒါတော့ဘယ်လောက်ခတ်နေပြီဆိုရင်ဒီစိတ်မှာအင်အားယော့သွားတယ်အဲအင်အားယော့သွားတဲ့စိတ်ဟာဘယ်လိုဆုံးဖြတ်ချက်ချတဲ့နေရာတို့နော်လုပ်ငန်းစီမံတဲ့နေရာတို့မှာချွေရင်သွားတတ်ပါတယ်ဒါကြောင့်စိတ်အားကောင်းလာအောင်ဘုရားကျွတ်တို့စိတ်ကိုဘာလို့ရမလဲ အနာယူလို့အလာပါတယ်နော်စိတ်အနာယူခြင်းရင်စိတ်ကိုငြိမ်ငြိမ်လေးထားလို့ရတဲ့လုပ်ငန်းမျိုးတစ်ခုဘာကြောင့်လို့တခါတည်းဟိုကြားကစားတာရှိတယ်မလားလို့စစ်တူရင်တို့ပါလို့တမာတိကောင်းတဲ့လူကနိုင်တာပဲနော်ဆိုပေမဲ့လို့သူ့မှာကြတော့ဘာပါလာလဲဆိုတော့စစ်တူရင်ထိုးတဲ့နေရာကြတော့ဦးဇင်းတို့ တမာတိတော့ကောင်းတယ်ဒါပေမဲ့သူကအရန်စိတ်တစ်ခုပါလာတယ်အဲ့ဒီစိတ်ကပါလဲအနိုင်လိုချင်တဲ့စိတ်ပါလာနော်အနိုင်ဆိုလိုချင်တဲ့စိတ်ပါလာတယ်ဆိုကိုခံရမယ့်အကွက်ကိုသူရွှေ့လိုက်ပြီဆိုလို့ရှိရင်သူ့အပေါ်မှာကိုကမကျေနပ်တဲ့စိတ်ထွက်လာတယ်နော်ကိုကအနိုင်ခွင့်ရွှေ့ပြီဆိုရင်လည်းသူ့အပေါ်မှာအသာသေးယူပြီးဂုံယူချင်တဲ့စိတ်ထွက်လာတယ်အဲ့ဒီတမာတိကတော့တမာတိပဲဒါပေမဲ့လို့အဲ
Aku tu sih macam mana, no? Nain lujan ane, kau ne fizi jen ane, sahre sih di pala. Kau ne jauh pala, kanu ide mah, kau ne jauh sah, kanu ide le jia tu rendi dira, ngam ya ni le bukuli, no?
ကံတော်နဲ့ငါးများနေတဲ့ပုဂ္ဂိုလ်ကဒီကြိုင်းသည့်ဆင်းပြီးတော့မများငါတုတ်တန်ခေါ်တာပေါ့ဗျာခိုင်တာ။ညအကြာကြီးရောဒီကောင်းမှမတီခွက်ကလေးရွက်ထားတာ။အကြာဘူး။ဘလောက်တမာဒီကောင်းတယ်လဲဆိုတော့နော်။ဟုတ်လား။တီခွက်ကလေးရွက်ပြီးတော့အဲ့ဒါနားလည်းတော်တော်နဲ့ဆွဲတာမှမဟုတ်ဘူးပဲ။အကြာကြီးသူဘလောက်တမာဒီကောင်းတယ်လဲ။ဒါပေမဲ့သူ့တမာဒီကပါလေ။နားလိုချင်တဲ့စိတ်ပါနေ။ဆိုတော့
အကုသိုလ်စိတ်ကင်းသောတမာတိဖြစ်ရမယ်လို့ဆိုတဲ့အတွက်ကိုယ်စိတ်ကိုလက်ကျင်ကလှုပ်တဲ့အခါအကုသိုလ်စိတ်ကလေးတွေဝင်မလာအောင်ထွက်လေဝင်လေလေးကိုမှန်မှန်မှတ်လိုက်တယ်နော်မှတ်လိုက်လို့တမာတိရလာရင်အဲ့ဒါဘာဖြစ်သွားလဲအဲ့ဒီတမာတိစိတ်ကလေးရနေတဲ့အချိန်မှာအကုသိုလ်ကင်းနေတဲ့အတွက်တမထလို့ခေါ်တယ်နော် ကိလေသာကင်းနေတဲ့အတွက်တမထလို့ခေါ်တယ်ကိလေသာငြိမ်းတာလေးကိုခိတခဏငြိမ်းတာလေးနော်တဏှာကြီးငြိမ်းရင်တဏှာကြီးတမထဆံရတယ်၅မိနစ်ငြိမ်းရင်၅မိနစ်တမထဆံရတယ်နော်အဲ့ဒီဆံလေးရသွားပြီဟုတ်လားရသွားပြီစောစောကပြောသလိုငါတို့ကျုပ်နည်းနည်းလေးအဲ့ဒါတော့တမထခေါ်တယ်နော်လုံးယောက်မှုမဟုတ်သေးဘူးဝိမုတ်တိမဖြစ်သေးဘူးသူကနောက်တစ်ဆင့်တက်တဲ့အခါကျတော့စောစောကပြောသလို ဝင်လေထွက်လေနော်ဒါသိက္ခာနာပြောတာလို့ဝင်တဲ့လေကအောက်ဆီဂျင်ထွက်တဲ့လေကကာဗွန်ဒိုင်အောက်ဆိုက်ဒါတော့ကျွန်တော်တို့စာသင်လာလို့သိတယ်နော်အဲ့တော့ဝင်လေလေကအေးလေထွက်လေလေကပူပူလေးဝင်တဲ့လေနဲ့ထွက်တဲ့လေနဲ့ဖူးသနကိစ္စလို့ခေါ်တဲ့ဟောကျွတ်တို့သူတေသောအာမတူဘူးနော်ဝင်သွားတော့ငါဘာတေသောလေးလဲ ဟုတ်ကြွတို့နှာခေါင်းထဲဝင်သွားတော့ကတိတ္တဒေဇောလေးနဲ့ဟိုရှင်းပြီးတော့အဲ့ဝါယောဓာတ်လေးကတိတ္တဒေဇောလေးနဲ့ရှင်းပြီးတော့ဝင်သွားလိုက်ထွက်လာတဲ့အခါကျတော့ဥဏ္ဏဒေဇောလေးနဲ့ရှင်းပြီးတော့ထွက်လာနော်ဆိုတော့ဒီဝါယောဒီပင်လေလက္ခဏာပြောင်းသွားတယ်လို့ဒီဝါယောကိုမှီးလာတဲ့ဒေဇောလေးလက္ခဏာပြောင်းသွားတယ်ဆိုတော့ခင်ဗျားတို့ကြွတို့ဝါယောနဲ့ဒေဇောဘာပြောမလဲဦးဇင်းတို့ဆရာတ
ตุเล่เวตีซ้อหวายอกูหนีไปแล้วตุเล่เวเปี่ยวหนีเออแล้วก็แม้เราจะดูขันธ์5กูนี้มาถ้าอาภิญขัดจ้างๆเปล่าเหมือนส่วนวนเลถั่วเลยอกะอิตันเลมาถ้าอาภิญงารุขันธ์5กูนี้เปี่ยวไล่นี่บ่ล่ะโหลเมียนไล่เห็นถั่วเลยไม่เมียดุวนเลไม่เมียหูเนาะถั่วเลยอ่ะตีตะตีซ้อเนี่ยสินดุโหน่าตีซ้อเนี่ยแหละสินเนี่ยไอ้ตะโหลเว ติดาดีซ้อเนี่ยရှင်းလာတဲ့ခန္ဓာကိုယ်ကြီးကကျွန်တော်တို့အောက်ဆီဂျင်ရတဲ့အတွက်ခန္ဓာကိုယ်မှာအသက်ရှင်တတ်ရလာเนาะအဲ့ဒီကနေပြီးခန္ဓာကိုယ်ရဲ့အနှောက်အယှက်ပြီးတဲ့ဘာတွေလဲဘုန်းငါပြောလဲကျွန်တော်တို့သူတွတ်သွားရတယ်เนาะကာဝန်နဲ့အောက်ဆက်တွေထွက်သွားပြီဒါတွေရှိနေပါပြီမလဲဘသူကြီးနဲ့အာဘောကနာမေးပြန်เนาะအဲ့ဒီကမနာအောင်ဒါတွေလည်းထုတ်ပေးရဆိုတော့ ဒီခန္ဓာကိုယ်ရှင်သာမှုအတွက်ဝင်လေထွက်လေလှုပ်လှုပ်နေရတာဒီမှာတို့ကြည့်လိုက်တဲ့အခါအခြေခံဖြစ်တဲ့ဓာတ်တွေဖြစ်တဲ့ပထဝီနဲ့အာဘောကလည်းပဲဝါယောနဲ့တည်သောကိုမှီပြီးတော့သူအလုပ်လုပ်နေတဲ့ရှင်သန်းနေရတယ်နော်ခဏတိုင်းရှင်သန်းနေတယ်ခဏတိုင်းသူပြောင်းလဲနေတယ်ဟုတ်ခဏိကဖြစ်နေအဲ့လိုပဲခင်ဗျားတို့တို့တည်သောနဲ့ဝါယောကလည်းဒီခန္ဓာကိုယ်ကြီးကိုဖန်ဆင်းတယ်လို့သူတို့
ဘာမြင်ရမလဲဆိုတော့ငါတို့ကျုပ်ခန္ဓာကိုယ်စရာဆိုတဲ့ဟာရောက်လာရင်မဟုတ်လားလို့တရားကြီးတွေစရာနော်စရာဆိုတာဘယ်လိုဘာသာပြန်မလဲဟိုလည်းလို့ပြန်မယ်နော်အိုးအေ့ချ်ပေါ်ပြန်နော်အဲ့ဒီမှာကျွန်တော်တို့စဉ်းစားမယ်စရာကိုကျုပ်တို့ဓမ္မစကြာတွေကစရာကိုထုတ်ပြီးတော့သုံးမျိုးစဉ်းစားမယ်နော် အဲ့တော့နှစ်လရဲ့ဆယ်စုစသည်အပြင်မဟုတ်တို့ရေးလာခြင်းကအသက်60ရှိပြီအသက်80ရှိပြီအသက်80ဆယ်ရှိပြီနဲ့ပြောတာကဘာစရာလဲတမချက်တရားကနော်
ตัมมัจฉะอาภิญตะนะโลนี่อาภิญ 那孤呢爹啦没啥人，看那孤爸爹啦没嘞，看那孤奶奶个呢，孤啦没喏，阿爹呢没来，孤啦比属于，他妈就都包完钱，伢子乌鲁个都搞，啥都搞都搞，喏，别个太难没得路，都搞不起了没喏，阿拉没有把口嘞，办好逻辑个一路口嘞喏，后来计划别个阿片，他妈就都看那孤，就变别个嘛，没就变得的卡。 อ๋อสออยู่ล่ะเว้ยปิ๊บเปลี่ยนได้ยังบ่ผิดมะแลตรอนเนี่ยบ่อู้บ่เว้ยเนาะไอ้สาตอกเซญญ์แม้อเนไทเซญญ์แม้ตั้วล่ะเซญญ์แม้ส่วนตรอนเนี่ยบ่อู้တော့หึล่ะเบิไล่แม้อะเตบลาสิไปเลย 60 สิอ่าจุกก็ขะเหมีย 50 โลกะยีเนี่ยเสร็จสรรเนี่ยคําว่าเจ้าตัวสึกหลุดช้ามุสว่าผิดเด่นเนาะหึล่ะสึกหลุดช้ามุผิดเด่นสรว่าตะคาเตียนก้าวเนี่ยสึกหลุดช้ามุผิดเด่นตะคาเตียนซูเด่สึกหลุดช้ามุก็ผิดเด่นเนาะซูเด่สึกหลุดช้ามุก็บ่จองผิดอ่ะล่ะเปาะวงจิงมันเมียนเนี่ยอาการไม่ใจ้ผู้สรว่าแล้วเจ้าตัวบาเลยเปาะวงจิงก็อตันจ้าให้ไม่ใจ้ผู้สรน่ะเนาะสรโลกะยีกูตัวอ่ะ เมียนาฤเลอะก้าวไม่ทินจ้าราฤเลอะก้าวไม่ทินสติอาภิอาลุอะก้าวไม่ทินผิดล่ะทุกสิทธิ์กูก็ลุลุเล้นบ่ผิดล่ะเปสิเมซินผิดล่ะกูไรก็อโซเมียนวาฤผิดล่ะเนาะไอ้ตะลุอโซเมียนวาฤผิดล่ะก็จะลุขันธากูนี้โอดับบาเด้เนาะมีขันธากูโกแล้วตัวไต้ซาตั้วดับบาเด้เนาะแต่จากตุ้ยล่ะจုံล่ะได้อย่าไรปยัตนาไรกูกูอะก้าวเมียนเล้นเนี่ยจี้ได้ ออปติมิสต์เนาะไอ้ตัวอก้าวเมียนเลยเนี่ยจี้ได้อาการจ้ะรอสึกช้านน่ะสึกมาหลุช้าเต็มสิใบบริเวณเต็มสิเนาะผิดตามมาช้านน่ะเลยสึกช้านน่ะเลยสึกก็ยกกูบาผิดสิมะเลยยกกูเลยจ้ํามาสิบาเลยเนาะไอ้รอก็จุดอกกูสระตรงนี้คว้ยไล่บิหละสระตรงนี้คว้ยไล่บิผิดได้ด้วยจุบย้อมมั้ยอกูซ้อๆก็ตัวโหลเป้มัดตันษานี้อ่ะปันติด้อสู่โหล ကိုယ်အိမ်ပြားမဲ့အချိန်အတိုင်းတာလဲရှိပါသေးတယ်နော်အဲ့တော့ဓမ္မစကြာလာစရာသုံးမျိုးထဲမှာခရိုနိုလော်ဂျီကယ်အိတ်ကတော့ဘယ်သူမှလွန်လာလို့မရဘူးဒါတဘာဝသွားမှာနော်ဘယ်လိုလော်ဂျီကယ်အိတ်ခင်ဗျားတို့ကြိုးလို့ပြင်ယူလို့ရတယ်နော်စိုက်ကိုလော်ဂျီကယ်အိတ်ပြင်ယူလို့ရတယ်အဲ့ဒီနှစ်ခုနဲ့ပြင်လိုက်ရင်ခင်ဗျားတို့ကြိုးတူရဲ့ခန္ဓာကိုယ်ကြီးရုပ်တရားကြီးဟာစရာဆိုတဲ့အရာ
No? Kana go net, tintin, tasa, doala, daytime reading net, sala, doata, doata, daytime virobuya, no? Jamma bosu in the Gaidi valet. Gaidi. The Cordapala jamma bosu. Ladam on the Gaidi. Malone in the Buddha, no? Ero Kanago jamma bo to Yiji, no? Jamma bo to a balu the redo, say chana bo to it, say chana bo to a balu. Pawonjang, I only go lekan and come. A swami and a lemon come in a valet, a kaumi and a lekan rapulu. Spiritual, eh, psychological echo, no? Say, say, and say in the loo. ยุบอยู่ด้อมเลยสิทธิ์ชันน่ะชันน่ะเลยยุบอยู่ล่ะเนาะเออยุบอยู่ยินสิทธิ์ชันน่ะวิสิทธิ์ชันน่ะยุบอยู่วิอสาต้องหมายยุบอยู่วิอสาต้องหมายเนาะยุบออกมาเนาะแต่เจ้าปาวงจินเนี่ยตะโกว่าอสาต้องดีไทสิทธิ์ทาลีนี่ปุ๊บเปลี่ยนไปแล้วเราก็จุดด้วยสราเลโกซ้วยสั่นနိုင်အောင်จุดาอาจารย์จะบา Thank you.
ไม่ขึ้นแล้วมาขึ้น